မင်္ဂလာပါရှင်2024ခုနှစ်အောက်တိုဘာလ28ရက်နေ့ရဲ့နေ့လည်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်။ကျွန်မကတော့မှုမှုပါရှင်။ပြင်ဦးလေမြို့နယ်ထဲကစစ်တပ်ကတိမ့်ပိုက်ဖို့ကြိုးစားနေတဲ့မြေက900ကျော်ကိုမင်းအောင်လှိုင်ရဲ့တားဖြစ်သူအောင်ပြည့်စုံကမျက်နှာစာမြေက50ကိုရယူမယ်လို့ဆိုပါတယ်။တရုတ်ရဲ့ကန့်သတ်ပိတ်ပင်မှုကြောင့်မူဆယ်နဲ့နမ်ခါမှာ73စီပြက်လက်နေပါတယ်။တက်တော်များနှစ်ခုစစ်စင်ရေးကိုဂုံပြူတဲ့အနေနဲ့မင်္ဂလာတုံမြို့နယ်ခရီးပင်လမ်းဆောင်အနီးမှာရှိတဲ့အမှတ် 481 ဂိတ်ကိုမိုင်းဖောက်ခွဲတယ်လို့သိရပါတယ်။ရေစကြိုမြို့ပေါ်မှာစစ်အုပ်စုရဲ့ပစ်ခတ်မှုကြောင့်အလုကပြန်လာတဲ့လက်သမားတဦးသေဆုံးခဲ့ရပါတယ်ရှင်။ဒီသတင်းနဲ့အတူဒီနေ့နေ့လည်ခင်းရဲ့အထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်။ပရမဇုံသတင်းတစ်ပုဒ်အနေနဲ့မန္တလေးတိုင်းပြည်ဦးလွေမြို့နယ်တမ်ဘရော်နီးပညာတက္ကသိုလ်အရှိရောက်ွက်ကြီးဆက်နှစ်ရေချမ်းအိုးရက်ွက်ရှိပြည်သူလူထုနေထိုင်တဲ့မြေက900ကျော်ကိုစစ်တပ်ကတင်ပိုက်ဖို့စူးစမ်းနေပါတယ်။အဲ့ဒီမြေတွေတဲကလမ်းမာတန်းမျက်နှာစာမြေက50ကိုအကြမ်းဖက်စစ်ကောင်းဆောင်မင်းအောင်လှိုင်ရဲ့တာအောင်ပြည်စုံကရယူမယ်လို့စုံစမ်းသိရှိရပါတယ်။မန္တလေးတိုင်းပြည်ဦးလွေမြို့တမ်ဘရော်နီးပညာတက္ကသိုလ်အရှိရက်ွက်ကြီးဆက်နှစ်ရေချမ်းအိုးရက်ွက်အတွင်းမြေက200.14ပေါ်ရှိပြည်သူလူထုအိမ်အောင်စုပေါင်း1000ခန့်နေထိုင်တဲ့မြေနေရာကိုတက်ပိုင်မြေလို့နှမဲတက်ခါအကျန်းဖတ်စစ်တက်က2021ခုနှစ်ဖေဖော်ဝါရီလကနေစပြီးတည်ယူဖို့ကြိုးပမ်းနေတာပါလက်ရှိအချိန်မှာမြေနေရာကအိမ်တော်စုပေါင်း1000ခန့်လူဦးရေ3000ဝန်းကျင်နေထိုင်နေတဲ့အဲ့ဒီရပ်ကွက်ကို2000ပြည့်နှစ်ကတည်းကတက်မရော်အလုတ်ယုံတိဆောက်မယ်လို့ဆိုကရထားမြေနေရာတက်မှတ်ပြီးမြေအားပါရှင်တောင်သူတွေနဲ့လည်းညှိနှိုင်းခဲ့ပူပါတယ်စစ်တပ်ရဲ့အလုပ်ယုံစီမံကိန်းအတွက်မြေပိုင်ရှင်တောင်သူအများစုကလက်မှတ်မထိုးခဲ့ကြလို့စီမံကိန်းရပ်ဆိုင်ခဲ့ရပြီး2023ခုနှစ်မှာတောင်သူတွေကတပ်ပိုင်မြေမဟုတ်ကြောင်းအစစ်အစစ်စာတင်ခဲ့သဖြင့်တပ်ပိုင်မြေမဟုတ်တာပေါ်လွင်ခဲ့က2021ခုနှစ်စစ်အာဏာသိမ်းပြီးချိန်မှာတော့မြေကွက်တွေကိုပြန်လည်သိမ်းယူဖို့စူးစမ်းလာတာလို့ရပ်ကွက်နေပြည်သူတွေကပြောပါရတယ်။အဲ့ဒီမြေနေရာကိုတပ်ပိုင်မြေလို့တမောက်ကသိမ်းဆည်းဖို့ညွှန်ကြားတဲ့လူဝဆာကိုတက်တွေမှထုတ်ပြန်ထားပြီးဒုတိယဘုံမူကြီးတိမ့်နိုင်ထွန်းဘုံမူပြည့်ဖြူအောင်ဘူကြီးတိမ့်တန်းစော်တို့ကတရားမဝင်ညှိသိမ်းအဖွဲဖွဲ့စည်းကဥက္ကဋ္ဌအဖွဲဝင်အတွင်းရေးမှုအဖြစ်တာဝန်ယူထားကြောင်းလည်းသိရပါတယ်။အဲ့ဒီတက်မရော်နီးပညာတက္ကသိုလ်ရှေ့ကရေက900ကျော်ကအရန်အချက်ချကြရပြီးနေရာကလည်းနေရာကောင်းဖြစ်တယ်။အဲ့ဒါကိုသူတို့ယာထားတာကတချုပ်သားကိုအောင်ပြည်စုံကမျက်နှာစာချမ်းဧက50ဘူကျုပ်ကိုကိုဦးနဲ့ဘူကျုပ်ကျော်ကျော်ထွန်းတို့ကဒီမြေကွက်ကိုမရရအောင်တိမ့်ပိုက်ခိုင်းနေတာကျန်တာဝေစုခွဲယူမယ်ဆိုပြီးတော့နေရာကောင်းတော့တက်မရော်အလုပ်ယုံစောက်တာရဲ့ကျန်တာကတော့ development plan လုပ်ထားတာလို့တည်င်းအရေးမြစ်ကပြောဆိုပါတယ်ယခုနှစ်ဧပြီလ6ရက်နေ့မှာစစ်တပ်ကရက်ကွက်အုပ်ချုပ်ရေးမှူးထရေအုပ်စစ်ရေးတွေနဲ့အတူပြည်သူတွေကိုအကြောင်းတဆုံတရားမပေးဘဲနဲ့အဆိုပါရက်ကွက်အတွင်းမှာရှိတဲ့နေအိမ်တွေကိုဗိုလ်ရူစာနဲ့လာရောက်ဖျက်ဆီးခဲ့ပါတယ်ဒါပြင်ဒုတိယအကြိမ်ဖြစ် off color 3ရက်နှစ်နနက်ပိုင်းမှာပြည်ဦးလွင်မြို့တက်မရော်နီးပညာတက္ကသိုလ်ရှေ့ရက်ွက်ကြီးဆက်နှစ်ရေချမ်းအိုးရက်ွက်အတွင်းမြေက200.14ပေါ်မှာရှိတဲ့နေအိမ်တွေကိုထပ်မံဖျက်ဆီးခဲ့ကြောင်းလည်းသိရပါဗါဒ24ရက်နေ့ရေချမ်းအိုးရက်ွက်မှာရှိတဲ့မီဂျိုးတွေလျှက်စစ်တက်ဂျိုးတွေကိုစစ်တပ်လျှက်စစ်ရဲနဲ့စီဗီတွေကလာရောက်ဖြုတ်ယူပြီးပြည်သူတွေနေထိုင်လို့မရအောင်ထပ်မံပြုလုပ်ခဲ့ကြောင်းလည်းသိရပါဗါရေချမ်းအိုးရက်ွက်ရှိရင်ကြီးက900ကျော်ကိုစစ်တပ်ကသိမ်းယူရာမှာအောက်ခြေအဓိကပါဝင်ကူညီနေသူတွေကရကကစနစ်အုပ်ချုပ်ရေးမှူးအောင်ွေကျော်စန်းမောင်ွေမြို့နယ်ထွေအုပ်စရေးမှတို့ပါဝင်ပြီးခရိုင်ကဒုတိယဘုံမူကြီးမြို့ထက်ဝင်းကလည်းအဓိကပါဝင်ပတ်သက်နေကြောင်းသိရပါဗျ။ရင်းမြေက900ကျော်ကိုစစ်ကောင်စီကအကြမ်းဖက်သိမ်းယူဖို့ကြိုးစားတဲ့ရည်ရွယ်ချက်ကမင်းအောင်လှိုင်ရဲ့တာအောင်ပြည့်စုံအပါဝင်ဗိုလ်ချုပ်များအတွက်မြေကွက်များဖော်ထုတ်ရန်တမရောဘဟုလေ့ကျင့်ရေးအလုံယုံတိဆောက်ရန်တက်လုံကြုံရေးနဲ့မင်းအောင်လှရဲ့လုံကြုံရေးအတွက်တမရောနီးပညာတက္ကသိုလ်အရှိမလူနေရက်ွက်တွေမရှိစေဖို့ရည်ရွယ်ကြောင်းစုံစမ်းသိရှိရပါတယ်ရှင်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့တရုတ်နိုင်ငံကမြန်မာနိုင်ငံထဲကို73စီအပါဝင်ကုန်ပစ္စည်းတချို့တည်ယူတည်သွင်းခွင့်ပိတ်ပင်ထားကြောင်းတရုတ်နယ်စပ်မြို့တွေဖြစ်တဲ့မူဆယ်နဲ့နမ်ခါမြို့တွေမှာ73စီတွေရှားပါပြက်လက်နေတယ်လို့ဒေသခံတွေကအော်တိုဘားလ28ရက်နေ့မှာပြောပါရယ်73စီဆိုင်တချို့မှာစီပြက်လက်နေပြီးလက်ကျန်ရှိနေသေးတဲ့ဆိုင်တချို့ကတော့အကန့်အသတ်နဲ့ရောင်းချပေးနေတယ်လို့နန့်ခမ်းမြို့ခံတဦးကပြောပါရယ်စီဆိုင်တွေမှာစီတွေပြက်လက်သွားပြီးတချို့ဆိုင်တွေက5000ဘို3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 000ဘ
ဒါကလည်းတစ်ရက်နှစ်ရက်ပဲရတယ်တစ်ရက်ကပေးမဝင်တော့အကုန်ပြတ်မဲ့သဘောရှိတယ်စီစေးကအရင်က4000ကျော်ပဲရှိတာအခုတလီတာကို1000ကျော်ဖြစ်နေပြီလို့သူကပြောပါတယ်ဆက်သုံးစီမရတာကြောင့်ရေးပေါ်လူနာတွေကိုလည်းကူညီနေတဲ့လူမှုကွယ်ဆယ်ရေးအသင်းတွေကလုပ်ငန်းတွေရပ်နာရတော့မယ့်အခြေအနေဖြစ်နေတယ်လို့မူဆန်မျိုးကလူမှုကူညီရေးအသင်းတချို့ကလည်းပြောပါတယ်အော်တိုဘာလ22ရက်နေ့ကစလို့တရုတ်နိုင်ငံဘက်ကနေရက်စစ်ပစ္စည်းဆက်သုံးစီစေးဝါးနဲ့စားတောက်ကုန်တင်သွင်းခွင့်ပိတ်ပင်လိုက်တာတပတ်ခန့်ကြာမြင့်ပြီးတဲ့အချိန်မှာဆက်သုံးစီပြက်လက်မှုတွေနဲ့ကြုံတွေ့ခဲ့ရတာပါတတုံညာနေကွန်စစ်စင်ရေးကာလအတွင်းမှာစစ်ကောင်စီတပ်ကလည်းပြည်မကနေရှမ်းပြည်နယ်မြောက်ပိုင်းအထိကိုစားတောက်ကိုစေဝါနဲ့စစ်သုံးစီတည်ယူခွင့်ကတ်တတ်ထားတာကြောင့်တရုတ်နယ်စပ်ကနေဝင်လာတဲ့ကုန်ပစ္စည်းတွေကိုအားထားနေရတာလို့ဒေသခံတွေကပြောပါတယ်စစ်ကောင်စီတပ်ကိုထိုးစစ်ဆင်နေတဲ့မြောက်ပိုင်းညီနောင်မဟာမိတ်၃ဘွဲ့ကိုတိုက်ပွဲတွေရပ်ဖို့တရုတ်နိုင်ငံဘက်ကဖိအားပေးပြီးတဲ့နောက်နယ်စပ်ဂိတ်တွေကနေတဆင့်ကုန်ပစ္စည်းတင်သွင်းခွင့်တွေကိုပိတ်ပင်လိုက်တာလို့ဆိုပါတယ်တရားမျိုးသားလူမျိုးရေးတမတော်TNN နေပြောခွင့်ရလွေရီဦးကတော့ဒေတာတွေဆက်သုံးစီနဲ့စေဝါပြက်လက်မှုအခြေအနေတွေကိုကြော်လွှားဖို့နီးလန်းရှာနေတယ်လို့ RFA ကိုပြောထားတာတွေ့ရပါတယ်။မူဆယ်နေဆက်အပြင် UWSA ဝါတက်ဖွဲ့ထိန်းချုပ်ထားတဲ့နမ်တင်နဲ့ပန်လုံမြို့နယ်တွေမှာဆက်သုံးစီပြက်လက်မှုနဲ့ကြုံတွေ့နေရတယ်လို့ဒေတာကန်တွေကပြောကြပါတယ်ရှင်။ဆက်လက်ပြီးရန်ကုန်မြို့မင်္ဂလာတုံမြို့နယ်ခရီးပင်လမ်းဆောင်အနီးမှာရှိတဲ့အမှတ် 981 အကျန်းဖတ်စစ်တပ်ဂိတ်ကိုအဝေးထိန်မိုင်းနဲ့ဖောက်ပွဲတိုက်ခိုက်ခဲ့ကြောင်းဒတ်ရှယ်ရော့တပ်ဖွဲ့တာဝန်ရှိသူတို့ကပြောပါတယ်။ယမန်နေ့အော်တိုဘာလ29ရက်နေ့ည9:30မိနစ်အချိန်မှာတစ်တုံညာနစ်ခွန်စစ်စင်ရေးတနစ်ပြစ်ကိုဂုံပြူတဲ့အနေနဲ့မင်္ဂလာတုံမြို့နယ်ခရီးပင်လမ်းဆောင်အနီးမှာရှိတဲ့ခရီးပင်အမှတ် 981 စစ်တပ်ဂိတ်ကိုအဝေးထိန်မိုင်းအသုံးပြုပြီးဖောက်ပွဲတိုက်ခိုက်ကြောင်းသိရပါတယ်။ဒီတိုက်ခိုက်မှုနဲ့ပတ်သက်ပြီးအကြမ်းဖက်စစ်ကောင်စီတပ်သားတွေထိခိုက်မှုတစုံစရာရှိမရှိကိုတော့မသိရသေးပေမဲ့ဖောက်ခွဲတိုက်ခိုက်ခဲ့တဲ့တော်လှန်ရေးတပ်ဖွဲ့တွေကတော့ထိခိုက်မှုမရှိဘေးကင်းစွာနဲ့ဆုတ်ခွာနိုင်ခဲ့ကြောင်းသိရပါဗျ။အဲ့ဒီတိုက်ခိုက်မှုကို Dutch Sherrod တပ်ဖွဲ့ဝင်ရဲဘော်တွေကတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးပြည်သူတွေကိုနေ့စဉ်ဒုက္ခပေးနေတဲ့စစ်ကောင်စီတပ်သားတွေကိုတတိပေးတဲ့အနေနဲ့တိုက်ခိုက်ခဲ့ကြောင်းအသိပေးထားပါရဲ့ရှင်။ယခုရပိုင်တွင် SCA အကြောင်းပြပြီးမသက်ဆိုင်တဲ့ပြည်သူတွေရဲဘော်တွေကိုမတရားသဖြင့်ဖန်စီခံရမှုတွေကိုနေ့စဉ်ကြာတိနေရတဲ့အပြင်မကြာသေးမီကငရဲကောင်းကိုဖျက်ဆီးခဲ့ရတဲ့ဘုဒ္ဓလင်ဖြစ်စင်မှာပြည်သူများရဲဘော်များကိုစားလက်တော့ပြန်တိုက်ခိုက်သွားမည်ဖြစ်ကြောင်း Dutch Sherrod တပ်ဖွဲ့ကတာဝန်ရှိသူတို့ကပြောဆိုပါတယ်။နောက်ထပ်အကြမ်းဖက်စစ်ကောင်စီထောက်တိုင်းပြစ်မှတ်တွေကိုတိုက်ခိုက်ချေမှုန်းသွားမှာဖြစ်တဲ့အတွက်ပြည်သူများအနေနဲ့စစ်ကောင်စီနဲ့ပတ်သက်တဲ့နေရာများစစ်ကောင်စီတပ်သားရဲဖြူစော်တီအယဝစ်စစ်သားတွေစုဝေးရနေရာတွေကိုတွာလာခြင်းမပြုဘဲအဝေးကနေရှောင်ရှားသွားလာနေထိုင်ပေးကြဖို့မြစ်တာရက်ခံထားပါတယ်ရှင်ဒီနေ့နေ့လည်ခင်းရဲ့နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့မကွေးတိုင်းရေစကြိုမြို့ပေါ်မှာစစ်ကောင်စီနဲ့ပြူစော်တီအဖွဲ့ဝင်တွေပြစ်ခတ်လို့အလောက်ကပြန်လာတဲ့လက်သမားတအူတေဆုံးခဲ့ရကြောင်းသတင်းရရှိပါတယ်အော်တိုဘာလ25ရက်နေ့နေ့လည်ကစစ်ကောင်စီတပ်သားတွေနဲ့ပြူစော်တီတွေရေစကြိုမြို့ရေစကြိုမြောက်ချောက်လမ်းမကြီးအပေါ်မှာတနက်ပြစ်ဖောက်ပြီးပြည်သူတွေကိုစစ်ဆေးနေစဉ်ဆိုင်ကယ်နှစ်ယောက်စီးသူတွေကိုမြင်တွေ့လိုက်ပြီးလိုက်လံပြစ်ခဲ့ကြောင်းရေတကြိုးတည်င်းအချက်လက်ကော်မတီရဲ့တာဝန်ရှိသူတို့ကပြောပါတယ်။အဲ့လိုပြစ်ခတ်ရမှာဆိုင်ကယ်သမားနှစ်ဦးကိုမထိမှန်ပဲအလောက်ကပြန်လာတဲ့လက်သမားဆရာအသက်38နှစ်အရွယ်ကိုထေးဝင်းဆိုသူတနက်ကြီးထိမှန်ကနေရာမှာပင်ပွဲချင်းပြီးတေဆုံးသွားခဲ့ပါတယ်။ကိုထေးဝင်းကကလေး၃ယောက်အဖေမိသားစုကိုသူပဲလှုပ်ကျွေးနေတာလို့ရေစကြိုမြို့ကတုံးကလည်းပြောပါတယ်။အော်တိုဘာလ5ရက်ကလည်းရေစကြိုမြို့ပေါ်မှာနေထိုင်နေစိုက်ပျိုးရေးလှုပ်ကင်နေတဲ့အသက်18နှစ်အရွယ်ကိုနှစ်နောင်ဆိုသူကိုလည်းစစ်တပ်ကဖမ်းဆီးတပ်ဖြတ်ခဲ့ပါသေးတယ်ရှင်။ရေစကြိုမြို့နယ်မှာအပြန်အလှန်ပြစ်ခတ်မှုတွေမကြာခဏဖြစ်ပွားနေပြီးစစ်ကောင်စီကပြည်သူတွေကိုငွေညစ်တာဖမ်းဆီးတာတပ်ဖြတ်တာနေအိမ်များကိုဖျက်ဆီးဝင်ရောက်ကပြည်သူပိုင်ပစ္စည်းတွေကိုခိုးယူလူရက်ယူဆောင်တာအနုညာစီတာဓားမြတိုက်တာတွေကိုပြုလုပ်နေပြီးမြို့ကပြည်သူတွေကနေ့စဉ်စိုးရိမ်ထိတ်လန့်နေကြရတယ်လို့သိရပါတယ်ရှင်။ဒီကနေ့နေ့လည်ခင်းရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ပြည်သူအားလုံးကိုစိတ်နှပြချမ်းသာချမ်းသာပြီးဆရာနာရှင်စနစ်ဆိုလက်အောက်ကနေအမြန်ဆုံးလွတ်မြောက်ကြပါစေရှင်။
Thank you.